ားဘလို့ဘလို့ဒီနေရာကိုဒီပုံသုံးရတာတော့ဘောနော်ယရဏသုံးမပေါ့ဒါကအရန်ကူးဆိုင်ရမယ်ထိကိုက်လို့မရဘူးထိလွယ်ရှာလွယ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖျားတွေရတယ်ကျွန်တော်ပိတ်ထားရတဲ့အချိန်မှာဒါမျိုးဖြစ်တော့အကုန်လုံးကထိကိုက်ကြေကွင်းနေတယ်ပဲအခုလိုမျိုးဟိုတောသားတွေဖြစ်ကြတယ်အဲ့လိုဆဲကြဆူကြတယ်အဲ့လိုတစ်ဖက်နဲ့တစ်ဖက်အဲ့လိုတွေဖြစ်ကြတယ်ဗောနော်ဘာသာကိုတော့မထိခိုက်စေချင်ဟိုဒါဘ ᱹ ဘာသာကိုမှမထိခိုက်စေချင်ဘူးအခုချိန်မှာဘလူးလေးစိတ်ကြောက်ဗောနော်ဟိုကိုယ်တိုင်ရောဘလူးလေးစိတ်ဖြစ်သွားတယ်ဗောနော်ပြီးတော့လည်းဘလူးလေးစိတ်ကြောက်လူလေးဖြစ်တဲ့ဆိုင်ပြောအောင်များဟုတ်ဒီဥစ္စာပေါ့နော်အဆက်ဆက်အဆုံးတို့ဒီဗီဒီယိုလေးတက်လာတာပေါ့တက်လာချိန်မှာတော့ကိုကတော့စိတ်ဝင်တယ်ဆိုတော့ကိုနိုင်ငံအတွက်ဆိုတော့ကြည်လိုက်တယ်ကိုပေမဲ့ကြည်လိုက်ချိန်မှာဟိုဒီကြံကင်းကိုဖျားပုံတုံးလိုက်တယ်ပေါ့နော်တုံးလို့ကိုစိတ်ထဲမှာစိတ်မကောင်းဖြစ်သွားဒါဘလို့ဒီနေရာကိုဒီပုံတုံးရတာတော့ပေါ့နော်ဆိုတော့တစ်ချက်တွေးကြည့်လိုက်ပါပေါ့ဒီကောင်ကကွန်ပျူတာနဲ့ကွန်ထရိုးလုပ်ရတာအဲ့တော့ဒီနောက်က LED ပုံတွေရတယ်ဒါကျွန်တော်ထင်ပါတယ်သူတို့တွေကျွန်တော်တို့ဒီနိုင်ငံမှာဆိုကြံကင်း LED မသုံးကြအောင်မသုံးတဲ့ခါကျတော့သူတို့ကဒီနောက်ခံ background တွက်ဆိုပြီးတော့ကျွန်တော်ဒီဖျားနဲ့ကျွန်တော်နိုင်ငံအထိမ့်မှန်နေနေဆိုပြီးသူကဒါကိုပေးလိုက်တာပါဂုံဝင်ကြောသားနဲ့ပေးလိုက်တာပါဟိုဘက်ကသူကလည်းဒါသူ့ရဲ့စိတ်ကိုတော့ကိုယ်လည်းဝင်ကြည့်လို့မရသူဘာယူရဲ့ချက်နဲ့လှုပ်လိုက်လဲကိုယ်လည်းသိရတာမဟုတ်ဘူးဒါကအဲ့လိုအမှုမဲ့မမဲ့ကိုဒီအောက်ကြံကင်းအတွက်ကို300ပုံရှိလို့ဒီဖျားအောက်ပဲ copy ကူးပြီးတော့ကျွန်တော်တို့ဖျားအောက်ပဲအဲ့လိုကြံကင်းဟိုအဲ့ LED တွေသုံးလိုက်တာနေနေပါပါအဲ့တော့ဟိုဗုဒ္ဓဘာသာဝင်တယောက်အနေနဲ့တော့စိတ်မကောင်းဖြစ်မိတယ်ကြေကွဲမိတယ်ဒါကိုယ်တည်းမှမဟုတ်ဘူးလေကျွန်တော်တို့နိုင်ငံကမီယိုဖလာဗုဒ္ဓဘာသာရှားတယ်ကိုယ်တိုင်ယုံကြည်တက်ဝင်ပြီးတော့ဖျားအောက်ကိုကိုယ်ကြရတဲ့သူတွေအများဆုံးနေတဲ့နိုင်ငံဖြစ်တဲ့အတွက်ဒီလိုမျိုးပြဿနာမျိုးဖြစ်သွားတာပဲနေမှာပါအဲ့တော့ပြီးတော့ကျွန်တော်တို့လူမျိုးတွေကလည်းဟိုတောင်းမလိုက်တော့ကြည်အေးကြမဲ့လူမျိုးပါဗမာမျိုးလူမျိုးတွေအကုန်လုံးကနှလုံးသားလှကြပါတယ်အဲ့တော့ရှေ့ဒီဟာပြဿနာဖြစ်တဲ့အချိန်မှာတို့ဒီဟာ status တင်လိုက်တဲ့အချိန်မှာစိတ်ကြင်နေမှုမရှိတာရယ်အဲ့လိုမျိုးပေါ့အခုလူမျိုးဒီရောက်မှတခါလေဒီ interview လေးနဲ့ view လေးနဲ့ view တိုင်းနောက်ပိုင်းဆိုတော့သူတို့လုံရင်လုံလာမှာပေါ့အဲ့တော့အခုသူတို့ဒီ Facebook ပေးရနေပြီးတော့ဟိုတောင်းပန်လိုက်တဲ့ဟာလေးကတော့အားလုံးစိတ်ကျေနပ်မှုလည်းရမှာပါအမှန်တော့ဒီလိုလေးဖြစ်စေချင်တာပေါ့နော်အရင်တောင်းပန်လိုက်တဲ့စာမှာစိတ်ကျေနပ်မှုမရှိလို့အခုလိုမျိုးလေးဖြစ်သွားတာပေါ့နော်အဲ့တော့ဟိုအားလုံးလည်းကြည်အေးပေးလိုက်ကြပါဆိုတော့ကိုရီးယားဟိုနှလုံးသားလှတဲ့ဗမာလူမျိုးတွေလေအဲ့တော့တောင်းပန်အကုန်လုံးကကြည်အေးကြပါတယ်အဲ့တော့သူတို့လည်းဟိုအမှုမဲ့မမဲ့နဲ့ဒါလေးကဟိုမာသွားတဲ့အမှားတစ်ခုပေါ့နော်အဲ့တော့ဟိုအားလုံးမှာလည်းဟိုသဘောထားကွဲလွဲမှုတွေဖြစ်သွားတယ်ဆိုတော့လည်းစိတ်လည်းမကောင်းဘူးဟိုအဲ့တော့စိတ်မကောင်းဖြစ်မိတယ်ပဲဆိုဝီလျံနဲ့လည်းကျွန်တော်တို့ကဟိုဇလန်တွဲလုံးလည်းစီလုံးရိုက်ထားပူပြီလေအဲ့တော့တော်လည်းခင်ပါတယ်အဲ့တော့သူတို့အဖွဲ့ကိုလည်းကျွန်တော်လည်းကြိုက်ပါတယ်သူတို့ဟိုကာရာလေးစမ်းတစ်တာလေးသဘောကျပါတယ်ဟိုနောက်ပိုင်းသူတို့တချင်းလေးတွေလည်းပေါက်လာကြတယ်တချင်းလေးဆိုအိုင်လက်ဖယူလို့ပါတော့ချုပ်ချင်းလေးတော်တော်များများပေါက်တယ်အိမ်ကတူတွေတူမတွေတော့မှဒီတချင်းလေးနဲ့အိမ်မှာကကြခုံကြဆိုတော့အဲ့တော့ဟိုဝမ်းသာပါတယ်အခုလိုမျိုးဖြစ်သွားတဲ့လည်းစိတ်မကောင်းပါဘူးအဲ့တော့ဟိုသူတို့ရဲ့ပြိတက်တွေရောအခုဟိုတိတ်ပြီးစိတ်ကျဉ်တဲ့မှုမရှိတဲ့ပြိတက်တွေအားလုံးခွန်းလွတ်ပေးလိုက်ကြပါလို့နော်ကျွန်တော်ဒီနေရာပဲပြောချင်ပါတယ်ဟုတ်ကျွန်တော်ရောဘယ်လိုမျိုးလေးဒါဟိုဖြစ်စေခြင်းလဲပေါ့နော်သူတို့ကိုလည်းဘယ်လိုမျိုးလေးကိုယ်ညီလေးတွေဆိုတော့အကြံပေးတဲ့နိုင်မျိုးရှိတယ်ဟုတ်ယရဏသုံးမပေါ့ဒါကအယံကူးဆိုင်ရမယ်ဟိုထိကိုက်လို့မရဘူးထိလွယ်ရှာလွယ်တယ်အဲ့တော့ဟိုကိုကတီးလို့ပဲပြုတ်ပြုတ်မတီးလို့ပဲပြုတ်ပြုတ်အဲ့တော့အဲ့ရဲ့အပြစ်အကျွေးကိုတော့ကျွန်တော်တို့ကဒီတန်တရားတွေမဟုတ်ဒါနောင်တန်တရားထိကိုကျွန်တော်တို့ကပေးဆက်ကြတယ်အဲ့တော့အခုလိုအချိန်မှာဒါကိုကြေအေးလိုက်တဲ့အကုန်လုံးသူတောင်းပန်လိုက်တဲ့တော့ဟိုကြေအေးပေးလိုက်တဲ့ဒါတော့ဒီရဲ့ပြုတ်သူပေါ်ပဲမူတည်တာပေါ့နော်အဲ့တော့ဟိုကျွန်တော်လဲဒီဟာကိုစပြီးတော့ဟိုကိုကလည်းဗုဒ္ဓဘာသာဖြစ်တဲ့အတွက်စပြီးမြင်လိုက်တဲ့အချိန်မှာတော်တော်လေးကြေကွဲသွားတယ်ဘာလို့ဆိုတော့ကျွန်တော်တွေမဟုတ်အကုန်လုံးနဲ့ဖြစ်ကြမှာပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖျားတွေရတယ်ကျွန်တော်ပိတ်ထားရတဲ့အချိန်မှာဒါမျိုးဖြစ်တော့အကုန်လုံးကထိကိုက်ကြေကွင်းနေတယ်ပဲအခုလိုမျိုးဟိုတောသားတွေဖြစ်ကြတယ်အဲ့လိုဆဲကြဆူကြတယ်အဲ့လိုတစ်ဖက်နဲ့တစ်ဖက်အဲ့လိုတွေဖြစ်ကြတယ်ပေါ့နော်အဲ့တော့ဟိုသူတို့ချစ်တဲ့ပြိတ္တတွေကလည်းဟိုပြောပြတယ်ပေါ့ဒါမှမဟုတ်တချို့တွေကဟိုချစ်တာချစ်လို့ရပါတယ်ဒါပေမဲ့ဘာသာကိုတော့မထိကိုက်စေချင်ဘူးဟိုဒါဘ ᱹ ဘာသာကိုမှမထိကိုက်စေချင်ဘူးခုချိန်မှာအဲ့တော့
တခြားကျွန်တော်တို့ရွှေကုံဖျားဆိုတာအရေးမပေါ်ဘူးဖျားဒါကျွန်တော်တို့တကြည်ပါဖျားဖွင့်တကြည်ဘယ်တော့ခါမှအရေးမပေါ်ဘူးဒါနဲ့တကြားတွေကနေနင်းမိမှာဆိုလို့ဆိုပြီးတော့ဒီရိတ်မကြအောင်တီထားကိုကိုွယ်ထားတာလာပြေးလာကွယ်တွေအဲ့လိုရက်မျိုးတွေဆိုရင်ကျွန်တော်ကောင်းကင်မှာပေါ်တယ်ဒါတော့သတိထားမိမယ်အဲ့တော့သမုတ်တရားထဲမှာပေါ်တယ်လို့လည်းဒါရှိတယ်ဒါပေမဲ့အခုချိန်ဒီတော့ဒီဖျားပေါ်မှာအရေးမလုံးဝမပေါ်ပါဘူးအဲ့ဒါလူတွေညင်းနေကြလို့ပါအဲ့တော့ Photoshop တွေနဲ့အပေါ် slap map ပြီးအောက်ရိတ်ကိုကြမ်းကင်းကိုလူလုတ်ပြီးတော့မလုတ်စီချင်းဘူးအဲ့တော့ဟိုအဲ့လိုတွေလုတ်ချင်းအားဖြင့်လဲကျွန်တော်တို့ရှီမာကတယောက်နဲ့တယောက်နဲ့အဲ့လိုညင်းခုံဆဲဆိုမှုတွေဖြစ်လာကြတယ်ဆိုတော့ဘာသာရေးနဲ့ပတ်သက်လာတဲ့အခါကျတော့ဘယ်သူမှတီးမခံကြင်ကြအောင်အဲ့တော့ဒီလိုမျိုးတွေမလုတ်ပါနဲ့အဲ့ဒါကြောင့်မို့ကျွန်တော်စပြီး stage တက်ကျွန်တော်တခုရေးလိုက်တယ်ဒါမျိုးတွေလုတ်နေကြတော့တာအဲ့တော့ပြီးဆုံးမှလည်းမဟုတ်ပြဿနာတွေအဲ့တော့မလုတ်စီချင်းလို့ကျွန်တော်ရေးလိုက်တော့အော်ထပ်ပြီးတော့ကျွန်တော်ရဲ့အောက်မှာဒါဆဲကြဆိုကြကျွန်တော်ရေးတဲ့ stage တက်ကိုမကြိုက်လို့ဆိုပြီးတော့ဆဲကြဆိုကြဆိုတော့ဒါလဲကျွန်တော်ကပြုတ်လိုက်တဲ့အပြုတ်မှုဒါကိုကျွန်တော်ပြန်ပြီးတော့ကျွန်တော်ပေးဆက်ရတဲ့အနေနဲ့အစဲခံလိုက်ရတယ်။နောက်ပိုင်းဒါကြီးကိုတဏီကုံကျွန်တော်ဟိုအကုသိုလ်တွေမဖြစ်ချင်တဲ့အခါကျတော့ဒီ state ကိုဖျက်လိုက်တယ်။အဲ့တော့အခုဒီနေရာကပဲတောင်းပန်တယ်။ဖျားပုံကိုကွန်ပျူတာနဲ့အဲ့လို Photoshop တွေနဲ့ software တွေနဲ့လုတ်ပြီးတော့မှဒီလိုမျိုးတွေမလုတ်စီချင်ဘူး။အဲ့တော့အဲ့ခုချိန်ရစားပြီးတော့အကုန်လုံးရက်တန်းရက်ပေးပါဘာသာရေးနဲ့ပတ်သက်ပြီးကိုရင်မမဟုတ်ဘူးဘသူဘာသာရေးမှမထိခိုက်အောင်အပြောအဆိုတွေကိုဆင်ခြင်ပေးကြပါလို့ကျွန်တော်ဒီနေရာနေပြီးတော့တောင်းပန်ပါတယ်အတခုတော့ကျွန်တော်တို့ဖေဖေပေါ့ဒါအဖေဘိုးဘွားတွေကဆုံးမတာရှိတယ်ဟုတ်တယ်မလားအဲ့တော့နှုတ်ကြံတော့အမိရုပ်ကိုဆောင်းတယ်တဲ့အဲ့တော့ကိုကဆဲလိုက်တာတော့ကိုကဘာရေမဟုတ်ဘူးလေဆဲလိုက်တယ်ဒါပေမဲ့ကိုမိဘအများကြီးထိခိုက်သွားနိုင်တယ်အော်သူမိဘဒီလိုဆဲဖို့သူဟိုတင်ထားပေးတာလားဆိုတော့အဲ့တော့အမိရုပ်တော့နှုတ်ကြမ်းနဲ့ဆိုတော့မိဘအောင်မထိခိုက်စေချင်ဘူးအဲ့တော့မဆဲကြပါနဲ့ကိုဆဲလိုက်တဲ့တိုင်ကျတော့ကိုမိဘအောင်အများကြီးထိခိုက်သွားနိုင်တယ်အဲ့တော့ကိုလက်အမူအရာကြမ်းတမ်းရင်လည်းအဖရုပ်ကိုဆောင်းတယ်ဆိုတော့အဲ့တော့ဘလို့ပဲဖြစ်ဖြစ်ဟိုယဉ်ကျေးစေချင်တယ်ဒီလိုမျိုးပြုမှုကြီးမလုပ်စေချင်ဘူးအဲ့တော့ကိုရီးယားဘာရမဟုတ်ပြောလိုက်တာပဲဒီ Facebook ဒီမှာစလုံးလေးနဲ့ရေးပြီးပြောလိုက်တာပဲဒါပေမဲ့တခြားနိုင်ငံကလူတွေမြင်သွားရင်မကောင်းအဲ့တော့ဒီ post ဆိုတာသူတို့ဆိုတာလည်းဟိုအခုဒါအာရှမှာပေါက်တဲ့အဖွဲလို့ပြောရရမှာကျွန်တော်တို့ဒီအာဆီယံထဲမှာအဲ့တော့ဒါကလည်းတခြားပြည်ပနိုင်ငံတွေကကြည့်တဲ့အခါကျရင်လည်းဒီလိုဟာတွေကကျွန်တော်တို့ translate လုပ်လိုက်ရင်သူတို့ဘာသာနဲ့ကျွန်တော်တို့ဆဲထားတဲ့တပ်ပြန်ပုံနေတော့ဒါမျိုးတွေကမလုပ်စေချင်ဘူးအဲ့တော့ကိုယ်နိုင်ငံအင်းမေကိုလည်းအများကြီးထိစေရဲအဲ့တော့ဒီလိုမျိုးညင်းခုံတွေဒီလိုဆဲဆုံနေရတာတွေတော့ဟိုဆင်ကျင်စေချင်ပါလေဟုတ်